မော်တော်ကားအသိုင်းလေသာကုန်ဒက်ဘုံနဲ့ CRN ကိုပြုပြင်အကြောင်းပြောင်းကာဝယ်စိမ့်သိမ့်တာတွေကို ISO 9001လက်မှတ်ရနိုင်ငံတကာအသိမီနည်းပညာတွေနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကို Gala Global International မြန်မာ Service Center ကပေးနေပါပြီ ထိုင်းနိုင်ငံမှာနှစ်စဉ်ကျင်းပတဲ့လဒါဒူထိုင်းလန်ဒရစ်ကွန်ပတီရှင်2016အတွက်ဝေဒင်းအာစီကားပြိုင်ပွဲကိုဝါသနာရှင်တွေစုပေါင်းပြီးရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။နိုင်ငံတကာကဝါသနာရှင်တွေထိုင်းနိုင်ငံမှာလာရောက်ရှင်ပြိုင်ဖို့ရှိနေတဲ့ဒီပြိုင်ပွဲအတွက်မြန်မာနိုင်ငံကချန်ပီယံ2ဦးကလည်းတွားရောက်ရှင်ပြိုင်ဖို့ရှိနေတာပါ။ဒီအချက်ပြန်ရောက်တာဘယ်လိုမျိုးလဲဆိုတော့ဒီပွဲမှာပထမဆုံးရတဲ့နှစ်ယောက်ပေါ့နော်ပထမဆုံးရတဲ့နှစ်ယောက်ကိုကျွန်တော်တို့က class နှစ်ခုခွဲထားတယ်ဘယ်လိုမျိုး class ခွဲထားလဲဆိုတော့ကျွန်တော်တို့ CS class ရယ် RWD class ရယ်ဆိုပြီးတော့ခွဲထားတယ်အမအဲ့တော့အဲ့ဒါကိုကျွန်တော်တို့ကဒီ CS class မှာပထမဆုံးရတဲ့ champion ရယ် RWD မှာပထမဆုံးရတဲ့ champion ရယ် champion နှစ်ယောက်ကိုကျွန်တော်တို့ကထိုင်းက world class မှာပါဝင်ရှင်ပြန်ပြီးရအောင် address ပေးတာပါခင်ဗျာဒီကစားနေဟာစိတ်ထွက်ပေါက်ဖြစ်တယ်လို့နိုင်ငံတကာအစ်မီပြိုင်ပွဲတွေအတွက်ခြေလှမ်းအစတစ်ခုဖြစ်တယ်လို့ဆိုလာသူကကိုအင်းချမ်းညီကြီးပါ။ဟောကျွန်တော်တို့ကလုတ်တရားကိုဒါပေမဲ့လုတ်တစ်ခါလည်းရမ်းရှိတယ်ဒါပေမဲ့ကျွန်တော်ဒီဥစ္စာကျွန်တော်တို့ကစိတ်ထွက်ပေါက်လို့ခုကိုဖြစ်နေ။ဝါသနာလည်းရမ်းပါတယ်။နောက်ပြီးတော့ဒီတခြားလူငယ်တွေကိုလည်းကျွန်တော်တို့ကဆော့စီခြင်းနဲ့လာမယ့်ထိုင်းနိုင်ငံမှာလုံးမဲ့ဒီ TTC တို့ကကျွန်တော်တို့ကတော့ပြောရင် qualify လို့လည်းကျွန်တော်တို့ကပြောလို့ရမယ်။ဟုတ်ကဲ့ဒါလာပွဲတွေ့ကြုံရတယ်ပြီးတော့တော့ဗာရနိုင်မယ်တော့မြန်မာဆိုတဲ့ဂုံပုံလေးကိုကျွန်တော်ပြနိုင်မယ်အာစီမော်တော်တွေနဲ့ထိမ့်ချုံမောင်းနေရတဲ့ဒီကားတွေဟာပြည်ရင်းဈေးကွက်မှာရှာဝယ်ဖို့မလွယ်ကူတာကြောင့်ဝါသနာရှင်အများစုကကိုယ်တိုင်တိဆောက်ထားကြတာပါစက်ပစ္စည်းတွေချင်းတွေအသုံးပြုပြီးထိမ့်ချုံကခက်ခဲတဲ့ဒီပြိုင်ပွဲမှာရန်ကုန်နေပြည်တော်မန္တလေးပြည်ပကိုစတဲ့ဒေသတွေကလူငယ်ဝါသနာရှင်တွေလည်းလာရောက်ရှင်ပြိုင်ခဲ့ကြပါတယ်